ကဲအားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ CR ပိုင်း 2D3D channel မှာပြန်လည်ပြီးကြိုဆိုလိုက်ပါတယ်အကျွန်တော်ဒီနေ့မှာတော့တငယ်ချင်းတို့ကိုဒီ 3D 16ချိန်မြောက်အတွက်ပေါ့နော်လာကုန်ကျွန်တော်တရက်10လပိုင်း2021အတွက်ကျွန်တော်အရန်လှတဲ့ site လေးဖြစ်လို့မိတ်ဆွေတို့ကိုလာရောက်ချပြပေးရခြင်းဖြစ်ပါတယ်ဗျာအဲ့တော့မိတ်ဆွေတို့ကကျွန်တော်ရဲ့ဒီ video လေးကြည့်ပြီးတော့ channel ကို subscribe မနေသေးလို့ရှိရင်လည်း subscribe တရားတစ်ချက်နေပါဦးပြီးရင်ဒီ comment မှာလည်း okay တရားတစ်ချက်ရေးမယ်ဒါမှမဟုတ်ကျွန်တော်မင်္ဂလာပါအောင်မြင်ပါစေလို့တရားတစ်ခုမှန်ပေးကြပါအောင်ဗျာနော်ဒါဆိုတော့ကျွန်တော်ဆက်လာပြောလို့ကျွန်တော်ရန်လာတဲ့ဆိုင်လေးချပြပေးမှာဖြစ်တော့မိတ်ဆွေတို့ကဗီဒီယိုကိုမကြော်ဘဲနဲ့တခြားလေးကြည့်ရှုပေးကြပါအောင်ဒါဆိုတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုစလိုက်ကြရအောင်ဗျာကဲဆိုတော့ကျွန်တော်ဗီဒီယိုလေးနေပြန်လည်ပြီးကြိုဆိုလိုက်ပါရနော်ကျွန်တော်ဒီမှာဆိုရင်16ကျင်း 3D တကွက်သေးဆိုပြီးခေါင်းစဉ်ထိုးထားတယ်ပြီးရင်ကျွန်တော်ဒီမှာဒီထွက်စင်လေးမှာကြာကျွန်တော်တကွက်သေးပဲထိုးရမယ်ဗျာနော်အဲ့တော့တကွက်သေးကိုကျွန်တော်ဒီမှာအလဲလေးနဲ့ပြထားတယ်ဒီမှာအလဲဒီမှာအလဲဒါပေမဲ့ဒီအလဲဆိုတာကကျွန်တော်အလဲမှန်ကန်ကြောင်းကိုနှစ်ခုပြပေးမှာဖြစ်လို့ပေါ့နော်ပြီးရင်ကျွန်တော်ဒီဘက်မှာကြာတော့ကျွန်တော်အပိန်နဲ့ထိတ်စီနဲ့ကိုထားထားတယ်ဒါပြပြပေးမယ်ဒါဆိုရင်ကျွန်တော်အလေလေးကနေပြဆပြီးတော့ရှာလိုက်ရအောင်ပြောချင်တာကဒီမှာတကွက်ထဲပဲထိုးရမှာပါနော်ဒီဗီဒီယိုလေးမှာတော့တကွက်ထဲပဲပြပြဖြစ်တယ်အတွက်မိတ်ဆွေတို့ဒီချာလေးဗီဒီယိုလေးကိုမကြော်ဘဲနဲ့ကြည့်ရှုပေးကြပါအောင်ကဲဒါဆိုရင်ကျွန်တော်ဆားလိုက်ကြအောင်ဒီတော့ကျွန်တော်ဘီရဆောင်းလဲဆိုရင်ဟောဒီမှာရှိတယ်ကျွန်တော်တို့6တလုံးနဲ့ဟောဒီမှာရှိတယ်1တလုံးရဟောဒီမှာရှိတယ်3ညာတလုံးရအဲ့ဒီက3လုံးနေပေါင်းမယ်ဗျနော်6 1 3ညာဆိုတော့3လုံးပေါင်းပါမယ်အဲ့ဒီက6 1 3ညာဆိုတော့3လုံးကိုပေါင်းချင်းလေးဟာတဲ့မိတ်ဆွေတို့ဟိုဒီမှာ6ရဲ့1ပေါင်းတော့ခွန်ခွန်ရဲ့ကျွန်တော်3ရဲ့ပေါင်းတော့ကျွန်တော်ခွန်လို့ပဲရရှိပါတယ်တဲ့နော်ကဲအဲဒီကခွန်လေးရလဲဟိုဒီမှာကျွန်တော်တို့အလေးရှာတာပြည့်တော့ဟိုဒီကခွန်လေးရတယ်ဟိုဒီမှာကျွန်တော်တို့1ခွန်1ဆိုတော့ကျွန်တော်ဒီမှာထွက်စီလေးမှာကျွန်တော်အလေးမှာခွန်လေးနဲ့ကျွန်တော်ထွက်ခဲ့တယ်တဲ့ဒါဆိုလို့ရှိရင်6 1ခွန်ပေါင်းချင်းခွန်ရတယ်အဲဒီကခွန်လေးရတယ်ဟိုဒီမှာ1ခွန်1ဆိုတော့မှာကျွန်တော်အလေးလေးနဲ့ထွက်ခဲ့တယ်ဒါဆိုလို့ရှိရင်ကျွန်တော်အလေးပဲမှန်ကန်ချောင်းပြီးသွားပြီဗောနော်ဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်တစ်ပြင်ကိုဆက်ပြီးကြည့်လိုက်ကြအောင်နောက်တစ်ပြင်မှာလည်းဟောဒီမှာရှိတယ်ကျွန်တော်တို့ညစ်တလုံးရှိမယ်ဟောဒီမှာ3တလုံး3ညာတလုံးရှိမယ်ဟောဒီမှာ3တလုံးရှိမယ်အဲဒီက3လုံးကိုကျွန်တော်ပေါင်းပေးမယ်တဲ့ညစ်3ညာ3 3လုံးကိုပေါင်းပါမယ်အဲဆိုညစ်ရဲ့3ညာပေါင်းတော့ညစ်ရဲ့3ရဲ့ပေါင်းတော့ကျွန်တော်တို့9လူရရှိပါတယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့9လေဟောဒီမှာထွက်ခဲ့လာဆိုဟောဒီမှာကျွန်တော်တို့4 5 3ဆိုတဲ့နေရာမှာကျွန်တော်တို့9တလုံးအလေအနေနဲ့ကျွန်တော်ထွက်ခဲ့တယ်ဒီမှာကျတော့ကျွန်တော်တို့ခွန်တလုံးနဲ့ထွက်ခဲ့ရပါတော့ကဲဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ9ညီမချင်း9ဆိုပြီးကျွန်တော်တို့ဒီမှာဟို9တလုံးနဲ့အနေနဲ့ထွက်ခဲ့တာမှန်ကန်တယ်ဆိုလို့ရှိရင်ကျွန်တော်တို့တရက်ဆယ်လပိုင်းတော့23အတွက်ကျွန်တော်တို့အတွက်အလေပင်လေးကဘာဖြစ်မလဲမရှိဘူးတစ်ချက်ကြည့်လိုက်ကြအောင်ဟောဒီမှာရှိတယ်ကျွန်တော်1တလုံးရှိမယ်ဗျဟောဒီမှာရှိတယ်9တလုံးလေးရှိပါမယ်ဟောဒီမှာရှိတယ်1တလုံးလေးရှိပါမယ်အဲဒီက3လုံးလေးကျွန်တော်ပေါင်းပြရမယ်တဲ့ဒါဆိုလို့ရှိရင်2ရဲ့ခွင်ပေါင်းတော့9ရဲ့1ရဲ့ပေါင်းတော့ကျွန်တော်300လေးရရှိပါတယ်တဲ့ကဲအဲဆိုအဲဒီက300လေးရဆိုမရှိဘူးခဏထားထားမယ်ဒီ300လေးကမှန်လားဆိုတာကျွန်တော်နောက်ထပ်တစ်ဆိုင်မှာကျွန်တော်ထပ်ပြီးတော့သွားကြည့်လိုက်ကြရအောင်အဲ့ဒါဒီမှာတစ်ချက်ကြည့်လိုက်ကြအောင်နောက်ထပ်တစ်ဆိုင်မှာကြာကျွန်တော်ဒါလည်းအလေပင်ကိုပြပေးပါဗျာဒါဆိုရင်နောက်ထပ်တစ်ဆိုင်မှာလည်းကြည့်မယ်ဆိုလို့ရှိရင်ဟောဒီမှာရှိရဲ1တလုံး3ညာတလုံးခွန်တလုံးအဲဒီက3လုံးလုံးပေါင်းရင်ကျွန်တော်တို့1 3ညာခွန်ပေါင်းလို့ရှိရင်ကျွန်တော်တို့8လုံးရရှိပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ8လုံးခဏဝိုင်းထားမယ်ဒါဆိုရင်နောက်တစ်ပင်ဆက်ကြည့်အောင်နောက်တစ်ပင်မှာလည်းဟောဒီမှာ3ညာ3 5ဆိုပြီး3လုံးပေါင်းခြင်းရလဲကျွန်တော်တို့8လုံးရရှိပါတယ်တဲ့ဒါဆိုလို့ရှိရင်ဒီတိုင်းကကျွန်တော်တို့8မှန်ခဲ့လို့ရှိရင်ကျွန်တော်တို့ထွက်ခဲ့တဲ့3ပင်ပေါ့နော်ကျွန်တော်တရက်စီလာပါ2023အတွက်အလေပင်နဲ့ပေါင်းရှင်လေးရာလဲကျွန်တော်တို့ဘာရပေးရမလဲကျွန်တော်တို့ရှေ့လို့ရပေးရမယ်တဲ့မိတ်ဆွေတို့ရှေ့လို့ရပေးရမယ်ရှေ့လို့ရပေးရမယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဒီနေရာလေးမှာဒါကျွန်တော်တို့အလေပင်လေးမှာဒါ3ရဖြစ်ခဲ့လို့ရှိရင်ခွင်ရဲ့1ရဲ့3ရဲ့ပေါင်းကျွန်တော်ရှေ့လို့ရမှာဖြစ်တယ်တော့ဟောဒီမှာကျွန်တော်ရရှိထားတဲ့ကျွန်တော်တို့ဒီမှာရရှိထားတဲ့ခဏလေးရာလဲကျွန်တော်အလေပင်နဲ့3ရဖြစ်တယ်ပဲဒါဆိုလို့ရှိရင်ဒီနေရာလေးမှာကျွန်တော်3ရလို့ဖြစ်ခဲ့လို့ရှိရင်ခွန်တေးတုံညာဆိုရကျွန်တော်တို့ရှေ့ရတယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့အလေပင်လေးရတော့ကျွန်တော်အလေရှာပြီးရကျွန်တော်တို့တုံညာရရှိခဲ့တယ်ဆိုတော့ထားလိုက်တော့အလေပြီးလို့ရှိရင်ကျွန်တော်တို့အတွက်နောက်ထပ်တစ်ဆိုင်ကိုဆက်ပြီးတော့သွားလိုက်ကြအောင်နောက်တစ်ဆိုင်ကျကျွန်တော်တို့ဒီမှာအပိတ်ရှာမယ်ဗျအပိတ်လေးရတဲ့စားပြပြီးမယ်ဒီဘက်တစ်ချက်မှာတော့ကျွန်တော်ထိစီရပြီးမယ်ဒီမှာကျွန်တော်တို့အပိတ်လေးကိုတစ်ချက်ကြည့်လိုက်ကြအောင်အပိတ်မှာကျွန်တော်ဘေးကနေသွားမလဲဆိုလို့ရှိရင်မရှိလို့တစ်ချက်ကြည့်ပါအောင်နော်ကဲဟောဒီမှာရှိတဲ့ကျွန်တော်တို့ကိုတလုံးနဲ့ဟောဒီမှာရှိတဲ့တုံညာတလုံးနဲ့ပေါင်းခြင်းလေဗျကိုရဲ့တုံညာရဲ့ပေါင်းတော့ကျွန်တော်တို့ကိုလို့ရရှိပါတယ်အဲဒီကကိုလေးရတဲ့ဟောဒီမှာကျွန်တော်တို့ဒီဘက်နှစ်ပင်ပေါင်းခြင်းလေးနဲ့ကျွန်တော်တို့ညီပါတယ်ဒါဆိုလို့ရှိရင်ကိုညီမြချင်းကိုအနေနဲ့ကျွန်တော်တို့တုံညာရဲ့ကိုရဲ့ပေါင်းခြင်းကျွန်တော်တို့ကိုလို့ရရှိတယ်ဟောမှာလည်းကျွန်တော်တို့ခွန်ရဲ့နှစ်ရဲ့ပေါင်းခြင်းလည်းဟောဒီမှာကျွန်တော်တို့ကိုအနေနဲ့ရရှိတယ်ဒီကကျွန်တော်မှန်ကြီးလေးချက်လိုက်မယ်မရှိလို့မတွေ့ပါဆိုတော့ဗောနောအဲဒီကခွန်ရဲ့နှစ်ရဲ့ပေါင်းခြင်းလည်းကျွန်တော်တို့ကိုလို့ဖြစ်တယ်နောက်တစ်ပင်မှာကျွန်တော်ဆက်ပြီးကြည့်လိုက်ကြအောင်နောက်တစ်ပင်မှာလည်းတဲ့ဟောဒီမှာရှိတဲ့ကျွန်တော်တို့9ရေကျွန်တော်တို့3ရေပေါင်းခြင်းလေကျွန်တော်တို့9တလုံးဖြစ်ပါတယ်တဲ့အဓိက9လေးရလေဟောဒီမှာကျွန်တော်တို့
ဒါကတော့ကျွန်တော်တို့အပိတ်ချတာပေါ့နော်အပိတ်ချတာဖြစ်ပါတယ်အဲ့ဒီမှာလဲကျွန်တော်ဒီမှာငါးညီမချင်းငါးဖြစ်တယ်တဲ့ကင်မေးဆိုလို့305ရဲ့ပေါင်းတော့900ရတယ်900ရဲ့ဒီမှာ300ပေါင်းတော့ကျွန်တော်5ပဲရရှိရဖြစ်တဲ့အတွက်အဲ့ဒီတိုင်းလေးမှတ်ခဲ့မယ်ဆိုလို့ရှိရင်တရက်10လပိုင်းတော့23အတွက်ကျွန်တော်တို့အတွက်ဒီမှာထိတ်စည်းလေးကဘာဖြစ်ပေးရမလဲမေးဆိုလို့ကိုးဖြစ်ပေးရမလဲကိုးညီမချင်းကိုးဖြစ်ပေးရမလဲဆိုလို့ရှိရင်ကျွန်တော်တို့တွေရရှိတာတဲ့ကနန်းလေးတစ်လုံးလေးကကျွန်တော်တို့ဆက်လိုက်ရရှိတာက300လို့ရရှိတာတဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့လေပေတုံညလေးရရှိထားတဲ့ကဏန်းလေးရတဲ့ဟောဒီမှာနောက်ပေလေးနဲ့ကျွန်တော်တို့ပေါင်းလို့ရှိရင်6ဖြစ်ပြန်မှာဖြစ်တဲ့အတွက်ဟောဒီကကဏန်းလေးရကျွန်တော်တို့နောက်ပေလေးက6တဲ့ဟောပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့6ညီမချင်း6 5ညီမချင်း5 6ညီမချင်း6အနေနဲ့ကျွန်တော်6တလုံးဟောဒီမှာကျွန်တော်တို့ရရှိခဲ့တယ်ဗျဒါဆိုလို့ရှိရင်ကျွန်တော်တို့တို့ရရှိခဲ့တဲ့ကဏန်းလေးကလေပေနေတဲ့ကတုံညနောက်ပေနေက6ဆိုပြီးကျွန်တော်တို့ကဏန်းလေးနှလုံးတော့ကျွန်တော်တို့ရရှိခဲ့ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကျန်တာကဘာကျန်မလဲဆိုတော့မိတ်ဆွေတို့ဟောဒီမှာထိတ်စည်းလေးပဲကျန်ပါတော့တဲ့ထိတ်စည်းပြီးလို့ဆိုရင်မိတ်ဆွေတို့အတွက်ကျွန်တော်တို့တကွာကောင်းလေးရတော့ရရှိပါဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ view လေးကိုမကျော်ဘဲနဲ့ဆက်ကြည့်တော့ပါအောင်နော်ထိတ်စည်းလေးရတော့ရမ်းလာတယ်ဗျာကျွန်တော်တစ်ချက်ကြည့်လိုက်ကြအောင်ထိတ်စည်းလေးမှာじゃဘယ်လိုလဲဆိုရင်ဟိုဒီမှာရှိတယ်ကျွန်တော်တို့6တလုံးရယ်3ညာတလုံးရယ်1တလုံးရယ်အဲ့ဒီက3လုံးပေါင်းရဲ့ဗျ6 3ညာ1 3လုံးပေါင်းမယ်တဲ့6ရယ်1ရယ်6ရယ်3ညာရယ်ပေါင်းတော့6 6ရယ်1ရယ်ပေါင်းတော့ခွန်လို့ရရှိပါတယ်တဲ့အဲ့ဒီကခွန်ကိုကျွန်တော်တို့ပါဝါပြောင်းမယ်ခွန်ရဲ့ပါဝါတဲ့ခွန်ရဲ့ပါဝါကကျွန်တော်နှစ်လို့ဖြစ်ပါတယ်တဲ့အဲ့ဒီကနှစ်လေးရောဒီမှာထိတ်စီးအနေနဲ့ကျွန်တော်ဒီမှာနှစ်ထိတ်ဆိုပြီးကျွန်တော်ဒီမှာထွက်ပြေးတယ်တဲ့အဲ့ဒီတန်လေးပဲကျွန်တော်တပင်းကျော်အနေနဲ့ကျွန်တော်ယူခြင်းကကျွန်တော်ဒီမှာပေါင်းကြီးခွန်ခွန်ရဲ့ချေခွန်ရဲ့ပါဝါကနှစ်ဆိုတော့ကျွန်တော်ဒီမှာနှစ်လို့ရရှိပါတယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာရှိရင်ဒီတန်လေးပဲကျွန်တော်ဒီမူတန်လေးပဲကျွန်တော်ဆက်သွားမယ်ဗျဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ၃လုံးလေးကျွန်တော်ပေါင်းပြီးမယ်ဗျခွန်နှစ်၃ညပါနော်အဲ့ဒီကတော့လုံးလည်းပေါင်းပါဆိုတော့ဖြစ်တဲ့အတွက်ကိုရင်နှစ်ရဲ့ပေါင်းတော့ကိုရဲ့၃ရဲ့ပေါင်းတော့ကျွန်တော်6လို့ရရှိပါတယ်ဒါဆိုလို့ရှိရင်6ကိုလည်းကျွန်တော်ပါဝါပြောင်းမယ်6ရဲ့ပါဝါက4ဖြစ်တယ်ဗျအဲ့ဒီက4ထိတ်စီလေးရလေတဲ့ဟောဒီမှာကျွန်တော်တို့4အနေနဲ့ကျွန်တော်တို့ဆင်းခဲ့တယ်ဗျကဲဒီမူတန်းလေးတာကျွန်တော်တို့မှန်ကန်မယ်ဆိုလို့ရှိရင်ကျွန်တော်တို့ထိတ်စီလေးအရန်လာသွားပြီပေါ့နော်ဒါဆိုလို့ရှိရင်ဒီမှာ6ပါဝါ2ရတယ်ကျွန်တော်တို့မှာ2အနေနဲ့ဆင်းခဲ့တယ်6ပါဝါ4ရတယ်4အနေနဲ့ဟောဒီမှာ4ထိတ်စီဆင်းခဲ့တယ်ဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်ဟောဒီမှာကျွန်တော်တို့၈နဲ့ကျွန်တော်တို့၂ရေဟောဒီမှာရှိတဲ့ခွန်လေးတလုံးရေအဲ့ဒီက၃လုံးလေးပေါင်းခြင်းကျွန်တော်ဘာရလဲ၂ရေ၈ရေပေါင်းတော့၃ညရတယ်၃ညရဲ့ခွန်ရေပေါင်းတော့ကျွန်တော်ခွန်လို့ရရှိပါတယ်ဒါဆိုရင်ခွန်ရဲ့ပါဝါရှိတာကကျွန်တော်ခွန်ရဲ့ပါဝါက၂ဖြစ်ပါတယ်ဒါဆိုလို့ရှိရင်ခွန်ရဲ့ပါဝါ၂ဖြစ်တဲ့အတွက်မရှိတော့အတွက်ထိတ်စည်းလေးအနေနဲ့ကဟောဒီမှာကဏန်းလေးတလုံးကဘာဖြစ်ပြရမလဲ၂ဖြစ်ပြရမယ်တဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာခွန်ပါဝါ၂၉ပါဝါ၄ခွန်ပါဝါ၂အနေနဲ့ဟောဒီမှာ၂ထိတ်စည်းလေးကျွန်တော်ရရှိပါတယ်ကျေရဆိုလို့ရှိရင်ကျွန်တော်တို့အတွက်ကတရက်10လပိုင်းတရက်10လပိုင်း2023အတွက်တကွက်ကတော့တကွက်ထဲပါပဲเนาะတကွက်ထဲရတော့မရှိတော့ရေထိတ်စည်းအနေနဲ့က200တယ်เนาะအလေအနေနဲ့ကကျွန်တော်တို့300ရရှိပါတယ်ဟုတ်ပြီเนาะကျွန်တော်တို့နောက်ပိတ်အနေနဲ့က600ရရှိတာဖြစ်တဲ့အတွက်မိတ်ဆွေတို့အတွက်တကွက်ထဲကဘာဖြစ်သွားမလဲမိတ်ဆွေတို့တရက်10လပိုင်း2023တကွက်က1309ဆိုတော့တကွက်ထဲပဲဖြစ်ပါတယ်ကဲတော့မိတ်ဆွေတို့ဒီမှာဗီဒီယိုလေးကျွန်တော်ညင်ထားပြီးမယ်မိတ်ဆွေတို့ဒါလေးကိုပြန်ကြည့်ချင်တယ်ဆိုတော့ခြေဒီမှာ subscribe ချက်ချက်ရိုက်လိုက်ပါဟုတ်ပြီနော်ကဲအဲ့ဒီမှာ subscribe ရိုက်ပြီဆိုရင်ကျွန်တော်ဒီမှာလေးကျွန်တော်ဒါလေးကိုထပ်ပြလိုက်မယ်မိတ်ဆွေတို့ subscribe ချက်ရိုက်ချင်ရိုက်ပါကဲလောက်စီရပြီတယ်နော်ကဲဒါဆိုရင်ကျွန်တော်ဒီနေ့တင်ပြပေးတာက16ချိန်မှာ 3D အတွက် quad ထဲပဲကျွန်တော်ချပြပေးရဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ဒီနေ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးတော့ခြေစစ်လို့မှာနဲ့ကောမှာလေးတယောက်တစ်ချက်အောင်မြင်ပါစေလို့မှတ်ပေးခဲ့ကြပါအောင်ဗျာနော်ပြန်ပြီးလို့လက်မတရားတချာနေခဲ့ပါအောင်ဆက်ခွက်တရားတချာနေပြီခဲ့ကိုမမေ့ကြပါနဲ့ဗျာကျွန်တော်နောက်ထပ်ဗီဒီယိုမှာအောင်တဲ့အတူတူပြန်လည်ဆောင်တွေ့ပါအောင်မယ်ဘိုင်ဘိုင်ပါ